ဒီခံပြင်းနဲ့ပုံနာကျုံမြွဲ့နဲ့လက်မစိတ်ခြေရွာကအရှင်ပြွယ်မှန်တဲ့အနည်းကိုလက်နဲ့ကြီးကြီးကြားရောက်လို့မိသားစုဝင်တယောက်တေသုံပြီးရှင်လောင်းတဘာတန်းရရှိခဲ့ပါဗါးမလာဆက်ရှင်းညဆနဲ့နာရီကြော်လကညတရားဟောနေတဲ့အချိန်ကလရတယ်မြင့်အတွင်မောင်းနေလာတဲ့တမတော်စေရင်ကနေပိတ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးစံကြားရောက်တာကြောင့်အလူရှင်မိသားစုဝင်တယောက်တေသုံပြီးမောင်းရှင်လောင်း၃အောင်ထက်ကတယောက်၆ရောက်တန်းရာရရှိခဲ့တယ်လို့အမျိုးသားလွတ်တော်အမတ်ဦးခင်မောင်လည်းကအတည်ပြုပြောကြပါဗါး ဒီပြဿနာပဲတလို့တမတော်သတင်းမှန်ပြန်ကြရွယ်ဖွဲကပုံမူကြုတ်ဆွန်မဲထွနဲ့နောက်ပိုင်းတိုင်းစิทထနာကြုတ်ကပုံမူကြီးဝင် setopt ဦးတို့ကိုတီပြဆက်သွဲခဲ့ပေမဲ့ဖုံးလကံဖျက်ကြခြင်းရှိပါ우အရင်ပြကတ်မှုအတွင်ကြပြရဲမှာနေတလုံးမိလောင်ပြည့်စည်တော်ခဲ့ပြီးကျေးရွာအတွင်ဝဲမိထားတဲ့ ნ ွားတွေလည်းသိ송ထိမ့်တိုက်တန်ရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရှင်